ကိုပိုင်ကြောင်းများအားကစားပြိုင်ပွဲကွင်းပွင့်ပွဲပိတ်ပွဲမှာကပြခဲ့တဲ့တားငယ်များရဲ့ပြည်တော်စုအင်အားဆိုတဲ့ performance လေးကိုရှုစားရမှာဖြစ်ပါတယ်တတအားပါဝင်ကပြသွားတဲ့ပြည်တော်စုအင်အားနော်မန်န်းသားငယ်များကိုအထူးကျေးဇူးတင်ပါတယ်